အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်အခုတင်ဆက်ပေးမယ့်အကြောင်းအရာကဒီအင်္ဂလိပ်လေးစဉ်အသင်းဒီပြ Gareth Southgate ပြောလိုက်တဲ့စကားပေါ့နော်စကားနှစ်ခွန်းပေါ့နှစ်ခွန်းနဲ့ပတ်သက်ပြီးတော့အဓိကဆွေးနွေးသွားကြတာပထမတစ်ခွန်းကဘာလဲဆိုတော့အင်္ဂလန်အသင်းဟာဒီ Kevin Phillips နေရာကိုအစားထိုးခက်ခဲနေတယ်ဆိုတော့အကြောင်းသူပြောသွားတယ် Kevin Phillips ကပြီးခဲ့တဲ့ Euro 2020ပေါ့နော်ကစားတော့2021အဲ့တုန်းကဒါအင်္ဂလန်အသင်းနဲ့အတူဒီယူရိုဘောလုံးပွဲရောက်ခဲ့တော့ခြေစွမ်းပြခဲ့တဲ့ကစားသမားတဦးပေါ့ဆိုတော့ဖိလစ်နေရာကိုအစားထိုးကိုခက်ခဲတယ်ဆိုတာရယ်နောက်တစ်ချက်ကအင်္ဂလိပ်ကစားသမားတွေကဒီလိဂ်မှာပေါ့နော်ပွဲပေါင်းများစွာကိုကစားခဲ့ရတဲ့အတွက်တခြားအသင်းတွေထက်ပိုပြီးတော့ပင်ပန်းနေတယ်ဆိုတော့သူမျိုးသူပြောသွားတယ်ဆိုတော့ဒီအနေအထားတစ်ခုအဲ့မှာမှသူကကစားသမားတွေကိုသူကဘာလို့ထပ်ပြီးတော့သူနည်းနည်းလေး blame ကျင်တယ်လို့ဖြစ်သွားတယ်လေဆိုတော့ရွေးချက်တော့ပါချင်မှပါမယ်ပေါ့နော်ဘာလဲဆိုတော့ဒီလူငယ်တွေဆိုတော့လေပွဲကိုပဲကစားခြင်းနေကြတယ်အလုပ်ကောင်းကောင်းလုပ်နိုင်လားမလုပ်နိုင်လားဆိုတော့အမှန်ကန်တဲ့ report ကိုမပေးဘူးဆိုလိုတာကဒီတချို့ဆို tire ဖြစ်နေတယ်ပင်ပန်းနေတယ်ဒါပေမဲ့အဲကိုနားကျင်တယ်လို့သူမှပြောကြအောင်ကိုယ်နဲ့ပဲဝင်ကျင်နေကြတဲ့အခါအဲအဲ့လိုမျိုးပြောတယ်ဆိုတော့သဘောမျိုးပေါ့လေဒီ information မှန်မှန်ကန်ကန်မပေးဘူးပေါ့ဆိုတော့သူရည်ရွယ်တာကအင်္ဂလန်အသင်းဟာဒီ pressing ပြဿနာရင်ဆိုင်နေရတော့ရည်ရွယ်တာဖြစ်နေတယ်ဆိုတော့ကျွန်တော်တို့ကအမှနပိုင်းခွဲပြီးပြောစရာရှိတာပေါ့နော်သူပြောတဲ့အပေါ်မှာနံပါတ်1အချက်ကာဗန်ဖိလစ်နေရာအတွက်ကျွန်တော်အဲ့ဒီဟာကိုတော့ကျွန်တော်တော်တော်အံ့ဩတယ်ကိုပေါင်ကိုလှန်ထောင်းလိုက်သလိုပဲဂရက်ဆော့ကိနဲ့ပတ်သက်ရင်ထားပါတော့လေဟိုအားရောအားနေပါတယ်ကျွန်တော်ဒီယူရိုပြိုင်ပွဲမှာအထိုက်ဆုံးနည်းပြရတယ်ထင်ပါတယ်သူမပါဘူးဒါပေမဲ့သူ့အနေနဲ့သူအောင်မြင်တယ်ကျွန်တော်တို့ကဒီသူ့ရဲ့နည်းပြနဲ့ဘဝရဲ့ဒီ philosophy ideology တွေ strategy တွေ tactics တွေကိုမပြောဘူးသူအောင်မြင်လာတော့အမှန်ပဲအင်္ဂလန်လိုရင်းအသင်းကြီးကို semi final major tournament ကြီးသုံးခုမှာ semi final ပို့တယ်ပိုလူပဲပို့တယ် quarter final ပို့တယ်ဆိုတော့ဒီအနေအထားမျိုးကအောင်မြင်တယ်လို့ပြောလို့ရတယ်အောင်မြင်တယ်လို့ပြောလို့ရရင်ပဲဟိုဒီလိုနီးပြတူလိုရင်းအသင်းနဲ့အတူဟိုဒါ Euro 2024မှာဆိုရင်ဒါတက်တန်းအရင်ဆုံးကိုအသင်းနဲ့အတူတက်တန်းအရင်ဆုံးကိုစိတ်ကြိုက်တီဆောက်လာတဲ့အဆင့်ဆင့်ထူးစစ်တီဆောက်လာတဲ့အသင်းတွေလို့ပြောလို့ရတယ်။ဒေရှောင့်နဲ့ပြင်သစ်ဆိုလဲဒီလိုပဲ။ဥမာနဂေါစမန်နဲ့ဂျာမန်ဆိုမနေ့တနေ့မှာဆောက်လက်တွဲတာ။ဟုတ်ရှိမှရှိပြီးသားကစားသမားတွေနဲ့သူသုံးကျင်တဲ့ကစားသမားတွေနဲ့ဂျာထဲမှာသူပြုတ်ရောင်းနှမှုတွေလောက်ရသေးတယ်။ဒေရှောင့်စတော့ကအဲ့ဒါမလို့ပြီးတော့ဒီကျွန်တော်နဂေါစမန်ဆိုအဲ့ဒါမလို့ပြီးတော့ဒေးမန်နေပြဟောမ်လန်ဆိုအဲ့ဒါမလို့အဆောက်ရှိသဖြင့်ပေါ့လေ။ထားပါတော့အမှသူကဘာပြောသွားလဲဆိုတော့Kevin Phillips เนี่ยก็ฟาดโหขัดเลยสรุปกษัตริย์มา26รอบยื้อควินชื่อเลยอะกูที่เปลี่ยนเว้ยมาโคโรงก็ลง23รอบต่อหมด26รอบยื้อควินชื่อเลยอ่ะ23รอบดูซะยังอะไตกูมากวนเลยกษัตริย์มาฤดูปูพี่ขอรอบรู้เลยยาเลยนอกแท้3อู้สลงกูอปู3อู้สลงกูท้าว่ารอกูตันหยาตันหยาบ่ตะเนียสิบ่ขันติตะหยอกกวนเลยตะหยอกไตสิตะหยอกขอจินเลยตะบอไตซิจีเว3รอบปูแท้ล่ะจังก็ย่าတော့โกสึกแยกอะห่าก็โกยไอเดียเว้ยตู้เยซอทเกยเยซ้อมเพชรกูบดูก็มาแล้ววนยอกล้วนโมโลไม่อยากตู้สึกแยกยื้อย่าอะหลูอเนอถามีมาแคเวนฟิลิปเนียก็อฟาทุกข์ขั่นนี่เลยดูပြောไล่ด่าก็ตลอดซู้เลยอะห่าတော့อะแล้วนอกตะเช็ดก็บาเลยสรนี้ปะตู้ห่าโกตั้วจินเนี่ยเกมเนี่ยเทอริทอรี่กูนี่กะซาทมาตู้เรเนี่ยอลุลุตัดตาล่ะโอเคKevin Phillips role ကိုသူကအားမရဘူးဆိုလွယ်လွယ်လေးပဲလေ change the system လေသူဒီဟာကိုလောက်အောင်ပါလေ system ကို change လေအဲ့တော့အဲ့လို system ကိုမ change မဲနဲ့ Kevin Phillips နေရာမပါနိုင်တဲ့ကစားသမားတဦးကို excuse ပေးတာကြီးကတော်တော်ရုပ်ပေါက်တယ်အ Phillips ကကောင်းခဲ့ပါတယ်ဒါပေမဲ့ Phillips ကကောင်းခဲ့တိုင်းလေဟို Phillips လောက်မကောင်းတဲ့သူတွေရှိဟို Phillips လောက်မကောင်းတဲ့သူတွေမှမဟုတ်တာကို့အသင်းမှာသူတောင်းတက်ဖို့ပဲလိုတာလေအဲ့တော့တောင်းတက်ဖို့မလုံတော့ဘူးဆိုရင်ဘာကြောင့်အဲ့ဒါဆိုအစိုးရကနောက်ထပ်တခြားကစားသမားတွေကိုခေါ်မလာတာလေဆိုတော့ဒါတွေကဟိုထပ်ပြီးတော့ပြောစရာရှိလာတယ် Southgate ကအဲ့ဒီတစ်ချက်ကတော့တော်တော်လေး foul တယ်လို့မြင်တယ်နောက်တစ်ချက်အဲ့ gain time ပေါ့နော်ဆိုတော့သူပြောတာကလုံးလုံးကြီးမှားနေရတော့မဟုတ်ဘူးလုံးလုံးကြီးမှားနေရမဟုတ်ဘူးဆိုတာကအင်္ဂလန်အသင်းကဒီ Euro ပြိုင်ပွဲမှာဟို game ပေါ့နော်ပြီးခဲ့တဲ့တရာတီပေါ့2023-24ရာတီမှာဟိုပွဲချိန်အများကြီးကစားတဲ့အသင်းတွေဒီမှာပါတယ်။ဒါပေမဲ့တခုရှိတာကဒါကအထူးဆန်းတော့မဟုတ်ဘူး။ထိပ်တန်းလက်ရွေးစဉ်အသင်းကြီးတွေမှာကစားနေတဲ့သူတွေဆိုတော့
ဒီသူတက်ဆိုင်ရာ club အသင်းတွေမှာအဓိကကစားသမားတွေကြီးပဲအဓိကကစားသမားတွေဆိုတဲ့အတွက် game time ကတော့များမှာပဲအဲ့တော့တချို့တွေကဘာကြောင့် game time နည်းတယ်လဲဆိုရင်ကိုကစားနေတဲ့ league ပြိုင်ပွဲကဟို game time နည်းလို့အဲသူမဟုတ်လေတချို့ကကြတော့ဟိုဒီ level အသင်းမှာသာ down down မြည်ဖြစ်ပေမဲ့ club အသင်းမှာကြတော့အရင်တော့ဥမာထားပါတော့ကျွန်တော်တို့ဗျာအလွယ်ပြောရရင် Zenchen ကိုဆိုပါတော့ Ukraine မှာတော့ down down မြည်ဆိုရင် Arsenal မှာကြတော့ပွဲတိုင်းကစားရတာမဟုတ်တာအဲ့တော့ဆို game minute နဲ့တာပေါ့ဆိုတော့ဒီအသင်းတွေကထားလိုက်ဒါပေမဲ့လေးစင်အသင်းကြီးတွေမှာကျွန်တော်တသင်းလုံးအနေနဲ့ကြည့်မယ်ဆိုရင်အင်္ဂလန်အသင်းကပြီးခဲ့တဲ့2023-24ရာသီမှာ English ကစားသမား26ယောက်ကစုစုပေါင်း minute 12143ယောက်သူတို့ကစားခဲ့တယ်12000ကျော်ကစားခဲ့တယ်ဒါပေမဲ့ Portuguese အသင်းဟာအင်္ဂလန်အသင်းထက်ပိုများတယ်12345ယောက်ဆိုတော့ဒီအချက်လက်တွေကကျွန်တော်တို့ Athletic မှာဖော်ပြထားတယ်။မင်းနဲ့အများဆုံးကစားထားတာဂျာမနီအသင်းအပြတ်အသတ်ကိုအများဆုံးကစားထားတာ8000ကျော်တယ်။8,559ယောက်ကစားထားတယ်။ဆိုတော့ Portuguese ဆိုလဲကျွန်တော်တို့အခုအဖွင့်ပွဲမှာတော့ကျွန်တော်တို့တိတ်အားမရပါဘူးဖမ်းမယ်။ဒါပေမဲ့ဒုတိယပွဲ Tarquina ပွဲမှာဆို Portuguese ကစားတာတော်တော်များများစားစမ်းနေတော်တော်အားကောင်းနေပြီ။ဂျာမနီအသင်းကတော့တကယ် force လည်းကောင်းတယ် fluid လည်းဖြစ်တယ် fluency လည်းဖြစ်တယ်ဂျာမနီအသင်းရဲ့ attacking ကတကယ် force fluid fluency ကျွန်တော်တို့ကောင်းကောင်းမြင်နေရတယ်။အဲ့တော့ဒါကြီးကဟို excuse ပေးเสียမှာမဟုတ်ဘူး။သူထက်နည်းတဲ့နိုင်ငံတွေရှိတယ်။ပြင်သစ် Spain အင်္ဂလန်ထက်နည်းနည်းလေးနည်းတယ်။ဒါတသင်းလုံးရဲ့ minute စုစုပေါင်းမှ minute 3000လောက်နည်းတာ။ဆိုတော့ဒီအနေအထားမှာတိတ်မကွာကြောက်ဘူးပဲပြောမယ်ဆိုဒီ26ရက်စလုံးကစားခဲ့တဲ့အနေအထားအဲ့ဒါကြီးကိုဟိုဘယ်လိုခေါ်မလဲ looking tire ဆိုတဲ့ကိစ္စကြီးကနောက်တစ်ခုကဒီကို့အသင်းကစားသမားတွေကမှမောပန်းနွမ်းနယ်နေတယ်ဆိုတဲ့ဟာကြီးကအဲ့လိုတော့မဟုတ်သေးဘူးပြောမှဆိုဒီဂျာမန်ဟာပိုဆိုးတာပါလဲဆိုတော့တကယ် high octane gain တွေကိုကစားခဲ့ရတာ high pressure gain တွေကိုကစားရတာဂျာမန်ကစားသမားတွေကပွဲချိန် minute တင်မကဘဲနဲ့အဲ့ဒီပွဲချိန်အတွင်းမှာ distance cover အရန်များတဲ့ပြီးတော့ဒီဟို pressing game ကိုပြီးတော့အမြန်နှောင်းကိုကြက်ခိုင်ကိုအရန်အားပြုတဲ့ဂိမ်းကိုကစားလာခဲ့တာဂျာမန်အသင်းဆိုဒါပေမဲ့သူတို့ကိုကြည့်ရတာတက်တောင့်တတာပဲတခါဒီ Spain အသင်းကိုကြည့်တော့အင်္ဂလန်ထက်နည်းနည်းလေးနည်းတယ်ဒါပေမဲ့သူတို့ကိုကြည့်ရတာ ASC ပဲဒီပွဲမှာသူတို့နွမ်းနယ်နေပုံမပေါက်ဘူးပြင်သစ်နွမ်းနယ်နေပုံမပေါက်ဘူးပေါ်တူဂီနွမ်းနယ်နေပုံမပေါက်ဘူးဂျာမန်အရန်များတယ်နွမ်းနယ်နေပုံမပေါက်ဘူးအင်္ဂလန်ကမှပေါက်နေတယ်ဆိုရင်အဲ့ဒါကတကယ်နွမ်းနယ်နေတာမဟုတ်တော့ဘူးသူတို့လုံလုံလောက်လည်းရအနားယူတင်ရထားတယ်3ရက်တပွဲ4ရက်တပွဲနှုန်းလောက်ကစားလာတဲ့သူတွေကြီးပဲအဲဒီကစားလာတဲ့သူတွေဟာဒီပြိုင်ပွဲမတိုင်ခင်မှာလဲသူတို့ကောင်းကောင်းအနားရထားပြီအခုချိန်ဒီအမောမပြေသေးဘူးဆိုတာကြီးကဟိုဒါရ excuse ပေးစရာမဟုတ်ဘူးအဓိကပြဿနာက system ပြဿနာအဲ့ဒီသူတို့ရဲ့ system နဲ့အလုံးမဖြစ်တာအင်္ဂလန်အသင်းရဲ့ pressing ဟာတံပတ်တော်တော်ယော့တယ်အဖြစ်ရှိတယ်ဥမာ hurricane ကြက်ခိုင်မှုပြည် hurricane ဟာပြစ်ပယ်လို့မရတဲ့ကစားသမားဒါပေမဲ့အခောက်ပေါ်ဒီ hurricane လို့အဆင်မျိုးမဟုတ်ဘူးဆန္ဒမှာအိုင်ဗန်တိုနီကစားမှာပေါ့သူမအိုလီဝါကင်းကစားမှာပေါ့ကင်းကိုဒီရှုံးထွက်အဆင်တကြမှာစသုံးပေါ့အဲ့တော့ကင်းကျေလို့လည်းကျွန်တော်ပြောချင်တာမဟုတ်ဘူးအင်္ဂလန်ဟာအချိုးကိုမညီတာဟန်ချက်ကိုမညီတာအဲ့ pressing ကလည်းအလုပ်ကိုမဖြစ်တာစုဖွဲ့မှုတော်တော်အားနေတယ် compact မဖြစ်ဘူးကြစ်လက်မှုမရှိဘူးမာကြုံးမှုမရှိဘူးသူတို့အဲ့ခါကျတော့ဟိုကိုပြိုင်မဲ့အသင်းတွေနဲ့ကစားတဲ့အခါ offer လုံးနေသူတို့ကကိုယ့်ဘက်ကိုလာကစားဖို့အတွက် middle floor တော့ပြန်ကစားဖို့လိုဖြစ်နေတယ်။အဲဆိုအဓိကပြဿနာကအဲ့ဒီပြဿနာ။ကိုယ့်အသင်းကိုက flow တကယ် fluidity မရှိတာ။ကိုယ့်အသင်းကိုက fluency မရှိတာ။အဲ့ဒီဟာကြီးကိုကစားသမားတွေကပင်ပန်းနှွမ်းနေနေတာတို့။ Kevin Phillips မပါတာပြဿနာတို့။အဲဆိုဒီအဟာတွေကတော့ဟိုလက်ခံလို့မရဘူး။ Gareth Southgate ကိုဟိုတောင်းတောင်းအပြစ်မပြောပါဘူး။မပြောဘူးဆိုတာသူကလည်းသူအောင်မြင်လို့ပြောတာ။အရန်ကိုကြိုက်တာမကြိုက်တာဘာမှအရေးမကြီးဘူးသူ့ဟာနဲ့သူအောင်မြင်မှုယူနိုင်တဲ့အတွက်ဒါပေမဲ့အခုလိုမျိုးဒီစကားတွေကတော့ဟိုသူ့အနေနဲ့သူ့အသင်းမှာသူ့အသင်းပေါ်သူကျင်းတဲ့အားမှုအပြေပါမရှိတာသိတာသလိုပြီးတော့ဒါဟာ reasonable ဖြစ်တဲ့ excuse တွေမဟုတ်ဘူးဆိုတော့ဒီဟာကိုတင်ပြချင်တာပါဆိုတော့ကြည့်ချူအားပေးခဲ့ကြရတယ်ယူကမတ်စတေပရိသတ်တူးချင်းစီကိုကျေးဇူးတင်ကြောင်းပြောကြရင်းနဲ့အဆုံးသတ်လိုက်ပါခင်ဗျာ